မြန်မာဘက်ကနေတရားမဝင်နေဆက်ဖြတ်ကျော်မှုရေးစေဝါမှကိုတင်သွင်းမှုတွေတည်တည်တတာမြင့်တက်လာနေကြောင်းထိုင်းအာဏာပိုင်တွေပြောပါရယ်ထိုင်းမှုရေးစေဝါတိုက်ဖြတ်ရေးထိတ်တန့်ရရှိတဲ့ဦးကတော့မြန်မာဘက်မှာဖြစ်ပွားနေတဲ့ပြည်တွင်းပြည်ပခါတွေကဒေသရင်းမှုရေးမှကိုရောင်းဝယ်မှုတွေကိုမိစားဖြစ်ပေးနေပြီးမက်သမက်ဖက်တမင်းနဲ့ဟီရိုအင်းမှုရေးစေရီဖက်စီရမိမှုကလည်းတည်တည်တတာမြင့်တက်လာတယ်လို့မှတ်ချက်ပေးခဲ့ပါရယ်ထိုင်းမှုရေးစေဝါထိန်းချုပ်တာစီရေးဘုတ်အဖွဲ့ရဲ့ဒုတိယညွှန်ကြားမှုချုပ်ကမြန်မာနဲ့အနေဆက်ထိဆက်ရာထိုင်းမြောက်ပိုင်းနယ်စပ်တွေဟာပြည်တွင်းကိုမူရစေဝါတရားမဝင်မှကိုတင်သွင်းမှုတွေရဲ့ပင်မလန်းချောင်းဖြစ်ရှိနေစေလို့ပြောပါတယ်။သူကမူရမှကိုသမားတွေဟာမက်သမက်ဖက်တမင်စိတ်ကြွယူသွစေရီနဲ့အိုက်စ်လို့ခေါ်တဲ့စိတ်ကြွစေကယ်တွေကိုတော်လန်းတွေနဲ့ဖြစ်စေမဲခေါင်မြစ်ကိုဖြတ်ကူးပြီးဖြစ်စေတင်သွင်းနေတယ်လို့ဆိုပါတယ်။ရှမ်းနဲ့ကချင်ပြည်နယ်တွေမှာတော့ပြည်သူစစ်နဲ့ဒေသခံတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ရဲ့ပူးပေါင်းကူညီမှုနဲ့အတူဒူးစရိုက်ကိုင်းတွေကမူရစေဝါထုတ်လုပ်ဖို့အကြီးစားစူပါတပ်ခွဲခန်းကြီးတွေထူထောင်ပြီးလဲပတ်နေတယ်လို့ထိုင်းအာဏာပိုင်တွေပြောပါတယ်